သိစွန်နာဘခယိုမွေဝဲဖလိုလီဒီယိုစတောက်ကလစီလောရေဒီယိုခရန်အော်ချွန်လာဆိုင်ကွာဒီတခမွေဝဲရေဒီယိုခရန်ပေါ့ကတ်စတောက်ကလနော်လောပါချိုင်ဝဲချက်ပလန်အကန်ကျုံတက်ဖာနော်ယေနော်တဝါဂောကမလောပလောထောင်းပါလောမလောပလောထောင်းပါချက်ပလန်တက်ဖာနော်မွေဝဲမတီကေယောတနာယောင်သူပီမနီအဖုအဒုံဖန်ဦးခေါင်းစစ်ကမလောချက်တောက်ခေါင်းသိလူဒူဝိဒါနော် KNU ဥက္ကဋ္ဌလောဝိဒါချက်ပလန်ပလုစုဘူအကောင်တနယောင်သူအဒူထောင်းမွေဝေတောက်ပယောင်တလောဆုံမောင်ဩစာယုတီကေယောင်ပေမနီတို့အဖုအဒုံဖန်ချခုခေါင်တမော့ဒီခေါင်စုကမလုချက်တပါပြီးရန်ပြီးပြဘာလူဒူဝေတာနော် KNU ပလုစုဘူအဖုအဒုံဥက္ကဋ္ဌပဒူစောကွဲဒူဝင်လောဝေတာလောလာဇက်တိန်ပါအတောင့်တန်ချိကပတော်ဝေချင်းနွေဘလောင်ထောင်းပါကုန်ကဲဝင် KNU ဥက္ကဋ္ဌပဒူစောကွဲဒူဝင်အမီရထောင်းလောဝေနော်ပလုစုဘူကမလုအကောင်လက်အွန်လိုင်းဦးလောလောင်လာလောင်ဝိဒါချက်ခိုင်နော်အခိုက်ယူဆိုင်ဖို့ချမမဆိတ်ဆောက်ချက်အခိုင်ကျုံချမမကာကုန်ချက်အခိုင်ကျုံဘာသာကွန်ဝိအဒူတာတနယောင်သူနုံမွေဝိတပယောင်တလာဆုံမောင်ဩစာအကုန်လွယ်လောအခုကျုံတပယောင်အကစုံဖုံးကိုမိတ်ကိုချိန်တောက်ပိုင်ဩထာလပါပဒေပတိကေယောင်မနီတို့အဖုတ်အဒုံဖန်ဒီချခုခေါင်တမောတိခေါင်ချမအခိုင်ကျုံယူဖုံးကံပုံဒေအိမချမဆိုင်ဘူးတို့ခေါင်စုကမလို့ပြင်းရပြပြချတော့ကောင်းဤအော်တို့ဘာလူဝိတာဒူးမလို့အခါယူပြုစုဖို့ဘာတာခွန်ဝိချက်အကန်ကျုံလဖာနော်ဒီမွဲအခါယူဒီမွဲဤအော်ထားခီအချောင်းချောင်းရဒီတနယောင်သူတပယောင်ကလန်ချမချုံးမနဲ့ချက်အကျုံယူပြုစုဖို့တဲ့နော်ဘာကလူထောဝိတာခေခေါလကော့ဖာတိကောင်ဦးဘာချိုင်ဘာကဝိတာချက်တော်လို့ဘီနော်နေတို့နေချစ်လနေတပယောင်ကတခွိုက်တလောက်စုံမောင်ကုန်တယ်နော်တိကောင်ဘန်ခေါင်းစုကမလို့လဖာဒီကယောင်ဝိဒါတပယောင်ကိုတပယောင်လကိုင်ဒီချက်မချုံးမနဖုံးနီမာတိအောထောင်းဝိဒါကုကျုံပယ်ချလောင်တာအိုရေရာခီအောဝေခေါင်စုကမလို့တဲ့လကျုံနော်မဘာပတောင်ပီဝိဒါလောထုံးပတောင်ပီဝိဒါအခဖန်လက်အဲတူဝိဒါတပယောင်ထိုင်တောက်ထိုင်ဝိဒါတပယောင်ကုကျုံချက်တောက်ကဲထောင်းထိုင်လဝန့်တော်လောဒီချက်တောက်ကဲထောင်းဝိဒါအကျုံယူပလုစုဘူးတဲ့နော်ဘာချိုင်ဘာကချက်တောက်အောအားထောင်းတိုက်ထလက်အခမွေဝေပြုတ်ချလောင်တာလကျုံဖန်ဦးလောရာခိချက်တောင်မနေအော်ထောင်းဝိတာခုန်သိမ့်ပလဲအသိအကောင် KNU ဖီဝစ်ချက်တပါမဘူမာစံလကအော်ခေါမညာပုတ်ကလိကချက်ဘုတ်စာကနောင်သိလက်ခေါင်ချက်မနေအလိဒနာချမဘူမာစံစာအော်ဦးလကြောင့်တပါပီအော်ဝိတာသိလက်တော်ပိုင်ဝိတာနော်ဘာလူဝိတာချမဘူမာချန်တိုင်နော်သိပတုစောကွဲ့တူဝင်လောဝိတာလောအီဟုံ KNU ဥက္ကဋ္ဌနော်ပြုစုဖို့ချက်တိကြောင်ယူ KNU ပြုစုဖို့အဖို့အဒုံလောမာဝိလနီပြုစုဖို့စီထန်စုတာဘာဖုံးကန်တိုင်မာဝိဒါကိုမခိုက်ဖန်လောလမိတ်ဒီမွေဤနောင်ဘာအတလကိုင်ဦးပနောက်ချာဒီပနောက်စာလောနောင်လောမာဘူမာချံဘာလာနောတိချောင်းခွန်လောဝိဒါလောဒုတ်တောင်းနော်စိုင်းထောင်းကုန်ကီမူနာလနီအတုံယူအော်ကီမာနိုင်ရှာလောင်ဝိဒါချက်ပလန်ပြုတိကောင်ဒုတ်တောင်းနော်လာအော်တိုဘန်နေတောင်းခါထော်ပလိုထားဝိပုံမလျာလင်ချစ်လေးဂျိုင်းထောင်းကုန်ကီမူနာလနီအတွန့်ယူအော်ကီရှာလောင်ခွိုင်ဝေလနာရိဒေါ်နော်ဒုတ်တောင်းဘူးစာတဲ့လောဝိတာလောထလန်လာခါထော်ပလိုဝိနော်ကီမူနာချင်းနာရိထုံကီဝေယေနာရိအလောင်အကလာအော်တိုဘန်နေတောင်းခါကီမူနာချစ်လနာရိထုံကီဝေလိနာရိအောင်းလေမာနိုင်ခွိုင်ဝိတာလောလဒုတ်ဖွင့်ဦးလုံလောကဝိဒါနောတိဒုတ်တောင်းဘူးစာလကလောဝိလကိအိုင်စုလောမာရှာလောင်ခွိုင်ဝိဒါအခယုဒုတ်တောင်းအမေဩဖြတ်ချလောင်ဦးနောတိလုံလောကထာဝိကုံယာအော်ကိမာရှာလောင်ခွိုင်ဝိဒါအခယုမွဲချောင်းအောင်ချတချခွေချက်မနေအောင်မာဖီဝိဒါနောတိဒုတ်ဘမနေတဲ့ထိတ်ဖာလောဝိဒါလောဒုတ်တောင်းပုံမှားလျာလိချိလိဂျိုင်းထောင်းကုန်ကီမူနာလနေအတုံယုခောလတပယံကတခွိုင်တလောစုံမောင်ကနေထုံနေချိလနေကိမနာခုနာရီထုံကိဝော်လီနာရီမာနိုင်ထာအောဝိဒါလဝကိမနာချိနာရီထုံကိဝော်ယေနာရီလဝအခါကိမနာချိလနာရီထုံကိဝော်လီနာရီလောအောင်းလေမာနိုင်ထိုင်ဝိဒါစီလောပိုင်ကျုံဒီတုတ်ပိုင်ကျုံကနောတဝန်လဖာနောချောင်းပါချချချက်ပလန်ဘုဒ္ဓကတုတ်ပိုင်ကျုံဒီတုတ်ပိုင်ကျုံကနောတဝန်လဖာနောလောင်တာဘူးစာလပိလကိဘူးလောင်ဝိဒါချောင်းနောဘာဝိဒါချချအကုကျုံဘာဟုတ်ဝိဒါနော်လောင်တာဘူးစာတဲ့လောဝိဒါလောဒုကနောတဝံပန်လောင်တာဘူးစာဟိုချိယာနိုင်နော်အောင်းအော်လောင်ជីပီမနီတို့လပိလကိဘူးလောင်ဝိဒါချောင်းဝင်လာလပိအော်တာချက်ချံပါထောင်းလောက်အခါချောင်းတဲ့ဘာဝိဒါချက်ချတ
ိအောအဝိဒါနောဒုပိုင်ကျုံလောင်တာပူဆလကလောဝိဒါလောစောင့်တယ်နောလနေလပအောင်ချပါလောအောင်အောကောင်ပါတကီဝိဒါလောကြောင့်ဘိုဘေကူဘလုံးဒီလောဘူးလောင်ဝိဒါချောင်းဒီချောင်းပါချချယူဘာဟုတ်အောထောင်ဝိဒါနောတိလောဝိလခိအင်စုလောလောင်တာပူဆတဲ့ဘာဒါခွန်ဝိဒီဘူးလောင်ချောင်းဘာဝိဒါချချတိဝိဒါကုကျုံဒီချအဝိဒူတောင်းကိုမေကာရိခေါဆာဘာအောင်ဘာအောအကောင်ဘာထိုင်ဝိဒါနောတိလောင်တာပူဆတဲ့လောဝိဒါလောပုံတိကောင်ယူအာအာထောင်းနောအောက်တာချချင်ခဆိုင်ဘူးတို့ချချင်ကြဒီအောက်တာအောင်းလေတာအခဆိုင်ဘူးတို့ချောင်းဒီဘူးလောင်ထားချပူချခန်တယ်လဖာနောဘာဝိဒါချချအောအာအကုကျုံအခယူအောက်တာအောင်းလေတာအခဆိုင်ဘူးဘာတတိုင်ဝိဒါလောတတိုင်အီလောအောဘာဆိုင်ဘူးတို့ချောင်းသိဝိဒါနောတိဒုတ်ပိုင်ကျုံကနောလပိလခီဘူးလောင်ချောင်းမနေလကလောဝိဒါလောချောင်းဘာချချဘာကလို့တာချလက္ခဏနောချောင်းအောင်အချလည်းဤမိသားတဲ့ကိုထောင်းသိဝိဒါလောလောင်တာပူစားတဲ့မြောင်ဖီဝိဒါနောတိသိဝိတိုင်နောလောင်တာပူစားတဲ့လောဝိဒါလောချောင်းဘာချသိဝိဒါကုကျုံလောင်တာပူစားတဲ့ဝေအောင်ချောင်းရလဘုလံချောင်းသိအဝေလောင်အောဝိဒါနောတိဒုတ်ပိုင်ကျုံအောင်ချချဖိုက်ချရမနေလကလောဝိဒါလောပြီးနောနေထောင်းလဇနဝရီကဒုတ်ပိုင်ကျုံကနောက်ဖွင့်တဝနောချောင်းဘာဝိဒါချချသိအောအာဝိဒါကုကျုံဘွေလောင်ထားချောင်းလောင်တာပူစားတဲ့ဘာဟုတ်ကေထောင်းတိုက်စလောတောင်ကျန်အိမ်ပန်တာနော်သိမ့်မန်ပြူထလိုင်းမနိုင်ဒီလိုင်စိလောဘကာလဖာချချူးလိုင်လုံအောအားထောင်းဝိဒါချက်ပလဒုတ်ကူတလိုက်တောင်ကျန်အိတဝဖွင့်တာနော်တောက်ပယံခန့်လကပုံတာဒီတောက်ပယံခန့်ဖလိုဖုံဆုံဖုံအကုတ်လွဲချက်တောက်ကေထောင်းချက်လောင်တာဖို့ဦးချက်ထလိုင်းမနိုင်သိမ့်မန်ပြူဒီလိုင်စိလောဘကာလဖာနော်ချူးလိုင်လုံအောအားဝိဒါနော်ဒီတောင်ကျန်အိလောင်တာပူစားတဲ့လောဝိဒါလောအခါယူအောင်ချသိမ့်မန်ပြူတော်ဝိဒါရိုဟင်ချာနောင်ဝိတောက်ကခနောင်စိတ်ကဩပုံမောက်လောဖိဝိဒါဂိတ်အကောက်ကိုလိုင်လုံဝိဒါလောလောင်တာဘူးစာကတဲ့နော်လိုင်လုံနီပုံဝိဒေတာပယံဖုံဆုံဖုံအကုတ်လွေနော်ခလူလောင်ဝိဒါဂိတ်အောင်ကိတ်ကြည်ဩတောင်ချိုင်အလောင်တာဘူးစာလကလောဝိဒါလောလောတောင်းနေတော့တောင်ချိုင်အင်တောင်ခပြချမလူလိုက်ကျုံခေါန်တယောထုံနိုင်ဩ KNTO ပုံစံအကုတ်လွေဒီတာပယံချက်တော့ငေးထောင်လောင်တာဘူးစာအကလထုံလေပါချိုင်ဘာကဝိဒါနောတိတေးရပါလို့လာစင်တိမ်မနိုင်ချီဟူတောင်ခါတာပယံအဝေးလက်တောင်ကြိုင်တောင်ခဖြတ်ဖာဒူဖန်ကုကျုံ KNTO ပုံစံအကုန်လဲဒီခွာလောင်ဝိဒါဒီဒရုပ်ပုံတာပယံသိဝိဒါလကဘာထိုင်ဒူးလကအော်နောတေးရလက်လောင်တာပွင့်ချပလန့်ဝိကနာဦးလို့ချက်တော်ကေတောင်တိကိုးတိုင်ဖန်တာကျုပ်တာထုံလက်တောင်ကြိုင်လွန်ကိုင်းဖကြနူးတလားတဝန်းလကိုင်းဦးတာပယံဒီချက်ပထချက်တော်ချက်ရဖလို့ဖုံးဆုံးဖုံးအကုတ်လွေနော်အောင်းကိတ်ကြီးဒါလိုင်လုံဝိဒါလူဟင်ချပြဝိကြီးလက်အချိတ်ပံလိုင်စိတ်လောကာလဖာနုံတိချက်ချူးလိုင်လုံကိုနေလောအော်နော်လောင်တာဘူးစားတဲ့လောဝိဒါလောတဝန့်ဖွင့်ဦးသည်ဝေအောင်ချသိမ့်မှန်ပြူအော်ဝိဒါကုန်ဖုံးနီမာအမောင်လောချက်လောဘုံနောက်ကအီအသိဆုံးဖုံးအော်လောင်တာ KNU KNL ချက်တီကရအကုတ်လွေလဘုံဝိဒါဘူးမာနီအမောင်သိအော်အီချက်အော်သိမ့်မှန်ပြူမနေလကြုံနော်သည်စတိကရအကုတ်လွဲတဝန့်ပန်တာပေါင်းအောအားထောင်းဝိဒါနောလုံကိုင်းလောင်တာပူစားလကဓာတိအမီတာအောလောဝိဒါလောအခါကိုတိုင်တောင်ကြိုင်လာတကောတနိဖာဒူပန်တာနောတာပယံခါဝိဒါဆုံဖုံဖာဒူလက်တဝန့်ပန်ဦးအောဝိဒါကုန်စတိကရပွန်စံအကုတ်လွဲနောတိတာပယံချက်လောင်ဦးခွိုင်းလောင်ဝိဒီဒရုပ်ပုံတောင်ချက်တောင်ဒီပျောက်ကြအောဝိဒါနောဒီရလက်ချက်တောင်ချက်ပလန့်ဝိကနာဦးလောအခုကလန်လောင်လီချက်တာကုန်ယူတောက်ပယံအကောင်အခုတ်တံမောဝိဒါလမွေနော် KNU လောဝိဒါချက်ပလန်တောက်ပယံအကူကလန်မင်းအွန်လိုင်းနော်အခါယူဓာခွန်ဝိဒီတလောက်ဆုံမောင်လောအကူကလန်လောင်လီနော်ချနီပန်အခုတ်တံမနီဝိဒါလမွေနော်တိ KNU ဖလုတ်စပူအပုတ်အဒုံလောကုန်ခိုင်ကုန်ဩစာဘဒူစောကလစီလောဝိလောကေအန်စီလောလာစတိန်မအတောင့်တန်ချင်းက KNU ဥက္ကဋ္ဌလောင်လီတောက်ကူဆုံဖုဆုံမူဒူစီပူချက်ပတောင်ခိုင်လောင်တောင့်ကူလောင်လီပဒုစောယောကြခင်ဒီဒူပလာယာကလဥက္ကဋ္ဌပဒုစောဆွေမောင်နော်လည်းနေပြီးတော့ပရင်နောင်ချောပိုင်ချလောင်ဦးလီဒါခွန်ဝိဒီတာပယံအကူကလန်တာကူဆုံမိန်အွန်လိုင်းယူတာပယံပကုတ်ထမီဒီယာတာပရဝိချပလန်ကုန် KNU နော်တုံဆန့်လော်တိုင်ဝိဒါလောတာပယံလကိုင်းလမှုဒါခွန်ဝိ KNU ဥက္ကဋ္ဌလောင်လိဒီအကုတ်လွေယူမွေဝိတလောက်ဆုံမောင်လောလန်ပါအကူကျုံတာပယံအကောင်နော်ဒီအခုတ်တာမောထောင်းဝိဒါလမွေနော်
producer crazy lo widalo chadagun upawe dupla yagna ugata producer swimanodi atalapal online akuchon chadagun ulacha tapya aga akoutam allamwe knu pagouta chalongda unodi ba chain ba ga chada council kamlo aga chabi bindi chani panodi long chata mya lo o widano knu logun khangun osa lo widalo Bajani, Tapayan upon La Mediano, Ninko Ningpa Lord Tachaklanko, Tapro Tong Tan Lai O Wigum, Tabiano, KNU Ukata Longli, Gilongwe, NC E Junai, Mwewe, Plausipu Taiku Kloga, Consicum Lo Tashuba Along, Ata O Widai Kuchung, Long Da Pun Tashuba De, Tatonto Along, Malo Shun Wida Chaklan, Lomu Widano, Diabalo, KNU Ukata Longli Di Ogolino, Ibata Tashuba Tasasa Saibudu, De Chapimi, De Sumpong, Mabalahi, Da Kong Lotan Wida Chaklango, De NC Ipantako, Mali Wida Yu, Lota Chaklang O Widano, Mindia, Da Blota Wida Lilo, La Yulabai, La Audu Bachi Yedongu, De Kampan, Chapata Chadalsaya, Sata Long Brulaita, NC E Kilong Wida Junai, Tomba Tong Wida Hunaya Okujung, KNU Okata Long Lady Okole, Da Kong Widi, Tabaya Okugla, Ta kuchung me online silo, chada kung yu, ta biyano, di KNU, di chitikiya akolwe akla, chada ma otan wida kuchung, mwen mo o ki tan wida NCE, cha o ta no di, kongsi bu, an hu kai pa yu tikang agay anchung mwe we, nain penya mu, kai pa lo wida lo, la adu ba chik ye tangku, mwe we, NCE ne klan ta mwne, aku klan laga mwe gi, apu adung pa mwe gi, ta biyang krisi, malam mu wida lo, NCEA Odai Sambudu, Ning Tung Hu, Atai Chapoko Atono, Mo O Widai, Tono Ulajang, Tabayano, Mung La Wida Kamanya Manai Adi, The Lawson Molo, KNU Chalandao, Chadao Gaitang, NCE Punta Gagunya, Adi Klisu Talapa, Kaloma Gaitang Wida Lamueno, Yeda Balo, Lo Wit, Lo KNCulo, Tabayano, Da Kong Widi KNU Akuplan Long Lingu, Amma O Wid, Atai Chapoko Atondi, NCE Lo, Tikang pimishu badu, mama widalo, sibu, punsumpong ako ready, chashu balo, mapatampi wida panta, lamu widai silo, tabiano, da kung widi, NCE, chapatal chadalsaya ako legum, chashu bagon, low time wida jaklain, la yala blanc o widadi, color, ning tun ning chilene, lata quai wida the lawsum mangutana, ki ani yuno, tikiyong wida tabiago, di chitikiyang ako leko, non long chada o widadu, Tapayan lamu wida no ti, lapalan wida no silo, blouse bu a purdung, chuklu long tapan taulo, tikiyang wida tapayan, manalang wida chadan no ti, KNU, lo wong klangu osa, paduso glazi, lo wida lo, ning tung ning chilane, tungwe, ning tung ning chitane, lajung lai atongpan, KNU pogo tachalong tapan u, KNLE, punsan golino, taplo chadan kuchung, zata nita, tapayan chalong hong chimle, Tapayan pagu chalong da ay lang kuchong, tapayan katan wida di sumpong padu, tao chata di takabang yu o atang, bachan baga chata kong sikamlo, o tang wida hong tay tan labde no. Plosu sa suba chata bakong le, KPSN, pagu ma nang ta lai pang u, diya ba silo.